covid gala ne myo re ga dab bon video yai ku ye sain re alou ma phit daw bae ne tacho sain re yan na lai ya da re shi ni de lo yai ku ye long gan lut kai tu tacho ga pyo ba de nu ra ga pe pu tha ba de shin covid patama lai ga sa bi ne myo re ga dab bon video yai ku ye sain re alou ma phit daw ra ha akhu so yin se la ni ba shi la bi phit ba de yai ku ye long gan lut kan tu a mya su ha alu pwe mingla saung pwe re ko adika a go bi yat ti ne cha ya da ba covid ကာလလူစုလူဝေးမပြုတ်လို့ရတဲ့အတွက်အလူပွဲမင်္ဂလာဆောင်ပွဲတွေကျင်းပများတော့တဲ့အတွက်ဆိုင်လာအပ်တဲ့အလုပ်လေးတွေနဲ့ပဲရည်တည်နေရတယ်လို့ရိုက်ကူးရေးလုပ်ငန်းသူကင်သူတို့ကပြောပါတယ်အဲအလူမင်္ဂလာဆောင်တွေပေါ့ခုနကဟိုဗါတဲ့ဗီဒီယိုပွဲတွေဆိုလဲ30လောက်တော့ရဲရတာပေါ့ဇက်တိုက်တွေလေအဲမနာအောင်ပေါ့အလိုလူတွေလွတ်ပြီးတော့ရဲရတာပေါ့အဲ့လိုမျိုးလေနောက်ပြီးတော့ဒီကိုဗစ်ကာလအဖြစ်တော်မှာတော့ကိုဗစ်ကာလအဖြစ်တော်မှာဒီပွဲတွေကတော့ဒီအလူရမင်းသားတို့မရှိတော့ကိုယ်တွေမရရဘူးပေါ့အဲ့လိုမျိုးနေရရတဲ့အခါကျတော့ဟိုဒီကိုယ်အိမ်မှာလာတဲ့ဒီချီးဝေလုပ်ငန်းအတွက်လာရိုက်တဲ့လိုင်းစီပုံလေးတွေအဲနောက်ပြီးတော့ဒီဘာလဲဟိုမွန်းနေဖိတ်စာအဲအဲ့ဒါတွေမိတူပေါ့အဲ့ဒါတွေနဲ့ပဲပဲလုပ်ပြီးတော့ကိုယ်တွေကရက်တည်နေရတာပေါ့အဲ့လိုဟာမျိုးဟဲ့ကိုယ်ရေးလုပ်ငန်းလုပ်ကင်သူတချို့ကလုပ်ငန်းရနာချရတယ်လို့တချို့ကလည်းခြားလုပ်ငန်းပြောင်းလဲလုပ်ကင်နေကြရတယ်လို့လည်းဆိုပါတယ်ကိုဗစ်ကာလလုပ်ငန်းတွေရပ်နားလိုက်ရတဲ့လောက်ဖြစ်နေပြီဆိုင်ခန်းငါးခါနဲ့ဝန်ထမ်းစိတ်တွေပေးဖို့အခက်အခဲလာတယ်လို့ရဲ့ကူရီလုပ်ငန်းလုပ်ကင်သူတို့ကပြောပါတယ်အခုဒီနေ့ဆိုရင်ဘွဲတွေလည်းចောင်းသားတွေရပ်နားတဲ့ခါကျတော့လုံးလုံးရိုက်ကူရီနားသွားတာမျိုးရှိတယ်ဒါကျွန်တော်ကတိတိမမွားရိုက်တဲ့ရိုက်ကူရီတွေပြောတာပေါ့နော်တကယ်လုပ်ငန်းကြီးစတူဒီယိုနဲ့ရိုက်တဲ့လူတွေဆိုရင်တော်တော်လေးကိုအထိနာပါပဲတော်တော်လေးကိုအထိနာတယ်ဘာဖြစ်လဲတစ်နှစ်တည်းကိုတိုင်းကိုထောင်နဲ့ချီပြီးလုပ်နေလူတွေရှိတယ်ပေါ့နော်ရိုက်ကူရီလုပ်ငန်းအဲ့လိုအောက်တွေကိုနဲ့နာသွားတဲ့လူတွေရှိတယ်ဒါကကိုပိုင်ကိုကကိုဆိုင်လေးနဲ့လုပ်နေတဲ့လူတွေကတော်သေးတာပေါ့နော်။ငှားရံပြီးလုပ်တဲ့လူတော်တော်များများဆိုပိုးဆိုးပါ။အခုချိန်ဟာလေရေကူရေလုပ်ငန်းလုပ်ကင်သူတွေလိုင်စင်ဝင်ရမယ့်အချိန်ဖြစ်ပြီးအခုလိုလုပ်ငန်းရနာထားရတဲ့အတွက်လိုင်စင်ဝင်ဖို့လည်းအခက်အခဲဖြစ်နေကြပါတယ်။ COVID စီးကမ်းတွေနဲ့အညီအလူမင်္ဂလာဆောင်ပွဲတွေပြန်လည်ပြုလုပ်ခွင့်ပြီးလာနိုင်မှာရေကူရေလုပ်ငန်းတွေကိုပြန်လည်လည်ပတ်နိုင်မှာဖြစ်တဲ့အတွက်လည်း COVID အလွန်ကာလကိုမျှော်လင့်နေကြပါတယ်။ကျွန်မနူရာပါ။